တရားဦးကပဲတက်တယ်ဘုလိုနတ်မဆက်လေးတက်စကန်ဌာနချုပ်ကပဲတက်တယ်ဆိုတော့25မိနစ်အတွင်းကိုဒါလာရှိုးကြောက်တယ်ပေါ့ဒါစစ်တပ်ဘုံမာတွေကပြောလဲဆိုတော့တီဘိုးကိုတဲ့တအန်းကရသွားပြီဆိုရင်မြို့ပြက်ဖို့ပဲရှိတော့တယ်တဲ့ကဲမင်္ဂလာပါဆရာကြီးမင်္ဂလာပါညီလေးဟုတ်အခုတစ်ခါကဒါကျွန်တော်တို့တို့ဒါဝန်သားဆရာတရင်ကောင်းတွေလည်းဆက်တိုက်တက်တယ်ပေါ့နော်အဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒါအားလုံးတည်ပြီးသားတီဘောဆိုအောင်တီဘောဆိုတော့တီဘောဆိုတာကကျွန်တော်အဲ့ဒီမှာဆိုလို့ရှိရင်ဒါဒီခလာ23ခလာ23တက်ရင်ဆိုတာကကျွန်တော်တို့ဒါမြေပြင်ကပြန်ချသိရတဲ့တရင်တွေရာဆိုရင်တိုက်ရတာအရန်ခတ်တယ်လို့သိရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့စစ်တပ်ကလည်းဒါအခိုင်အမာခံစစ်ပြင်လာတဲ့တက်တခုအတက်တခုကိုတိုက်ရတာဖြစ်တယ်လို့အခုလက်ရှိတော့ဒါအော်တိုဘာလာ23ရက်နေ့ညနေပိုင်းမှာဒါအဘိဓာသိမ်းယူနိုင်ခဲ့တယ်အဲ့တော့သူ့အချိန်မှာဆိုလို့ရှိရင်လည်းဒါတီဘောမြို့မြောက်ဖက်ပေါ့နော်သူ2မိုင်လောက်ဝေးတဲ့ခမရ5354အတက်ရင်တွေကိုပြီးခဲ့တဲ့ဒါစက်တင်ဘာလအဲဒီနောက်ဆုံးပတ်မှာဒါတိမ်းပြီးသွားပြီပေါ့နော်အဲ့လိုမျိုးတည်ထားတယ်အဲဆိုတော့တီဘောမှာကျွန်တော်ရှမ်းမြောက်မှာဆိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ဒါ TNL ရပေါ့နော်ဒီတစ်တုံနှစ်ခွန်ရဲ့ဒုတိယလိုင်းမှာရှမ်းမြောက်မှာဒါမြို့5မြို့ကိုဒါထိန်းချုပ်ပြီးသွားပြီအဲ့ဒီမှာကျွန်တော်ပြောစရာရှိရလေးတစ်ခုရှိရပါလဲဆိုတော့အဲကျွန်တော်မြန်မာမှာဆိုရင်အတိတ်တပောင်နမိတ်ဆောင်ပါရှိရလေအဲကျွန်တော်ရင်တုံးကဒါအင်္ဂလိပ်ခေတ်လို့ကျွန်တော်ပြောမှာပေါ့နော်တီဘောမင်းပါတော်မူသွားတဲ့နောက်မှာဒါတနိုင်ငံလုံးကအင်္ဂလိပ်လက်အောက်ကိုကျရောက်သွားတယ်အခုလက်ရှိလဲဒါတီဘောကကျွန်တော်တော်လိုင်းတပ်ဖွဲ့လက်ထက်ကိုရောက်သွားပြီဆိုပါတော်မူသွားပြီဆိုတော့ဒီမဲအွန်လိုင်းအခြေစိုက်တဲ့နေပြည်တော်ကတော့ဒါမျက်ခုံးလို့ရမယ့်အခြေအနေပေါ့နော်အခုဆိုရင်နောက်ဆုံးမဲအွန်လိုင်းတို့ခံတက်တခုကမန္တလေးပဲကျန်တော့တဲ့အနေသားမျိုးဒါကျွန်တော်တွေ့ရတယ်ပေါ့နော်ဟုတ်တယ်အဲ့ဒီမှာဒီရှမ်းမြောက်ပေါ့နော်ရှမ်းမြောက်ဆိုရင်ဘလုံးမစစ်တပ်အနေနဲ့စစ်ကူလုံးဝဟိုမပို့နိုင်ခဲ့ဘူးနော်မပို့နိုင်ခဲ့ဘူးဆိုတော့ခုနဟိုဟိုတလောကမှာခုနမဲအွန်လိုင်းကလာရှိုးပြန်သိမ်းမယ်လို့ပါလို့တော့ပြောတာတကယ်တမ်းကျွန်တော်ကြီးလေးရတယ်ဟိုကြီးလေးစစ်တပ်မှာကြီးလေးတုံးတက်ရှိတဲ့ထဲမှာဒါရှမ်းမြောက်တို့ဘာလို့ကတော့ကိုတို့ဒီရေလန်းချောင်းမရှိတဲ့အတွက်ကြောင့်ကြီးလေအဲလုံးဝဟိုပါပေါ့ရေတက်ကလုံးဝတုံးလို့မရအောင်အဲအဲ့ဒီမှာမှသူအားကိုးနေရတာကြီးတက်တဲ့လေတက်ပေါ့ကြီးတက်လေတက်ဆိုရင်လည်းခုနလိုကြီးတက်ကတော့ခုနရှေလင်းပေါ့နော်ရှေလင်းခုနကားနဲ့ဘာညာနဲ့စက်ကူပို့မယ်စက်ကူပို့မယ်လမ်းချောင်းလေးပြန်ကြည့်မယ်ဆိုရင်လည်းလုံးဝမပို့နိုင်တော့ကိုတို့ဒီမေမျိုးကပြင်ဦးလွင်ရန်နေပြီးတော့သွားမယ်ဆိုရင်ပြင်ဦးလွင်နောင်ဆိုကြောင်းမယ်နောက်ပြီးတော့တိပေါ့လာရှိုးပြီးကြမှာလာရှိုးဆိုတော့ဒီလမ်းတစ်ချောင်းလုံးကအကုန်လုံးသိမ့်ပြီးပါတော့လိုင်းတက်တရားအကုန်ထိချုပ်ထားသိမ့်ပြီးပါပြီအဲ့မှာလေတက်လေတက်အနေနဲ့ပဲသူရှိတယ်ပေါ့လေတဲ့အနေနဲ့ဆိုတော့လေရှေ့မှာကျွန်တော်ညီလေးရတယ်ဒီယဟန်ရင်ခုနလိုဟို MI70 နဲ့စကူပို့လို့ရမယ်နီလန်ဒါပေမဲ့လေယဟန်ရင်ကဒီရှမ်းမြောက်မှာမတုံးရဲဘူးဟာဒါကသူ level နဲ့ဆိုတော့ဟိုကလေပြစ်ချမှာလေခဏခဏလေဒီရှမ်းမြောက်ကပြစ်ချနေတာပဲခုနကိုတော့ FTC 2000ကြီးလို့ပါတော့ဆိုလေဒါခဏခဏပြစ်ချခံဖိုက်တာလိုဟာမျိုးတော့ပြစ်ချခံရတယ်နောက်တစ်ခုကကိုတော့ဒီလာရှိုးမသိမ်းခင်မှာဟိုလာရှိုးမသိမ်းခင်မှာဟို ATR 72ဒါကိုရရှမ်းမြောက်ကပြက်တာဒါပြက်မကြလို့ဟိုအဲ့ခုန ADR တို့ဘာလို့ဆိုဘိုက်အောင်မှာဆိုညီလေးကကြီးဘလဘွားပဲအဲ့ဒါတွေပြန်ဖြုတ်ပြီးပြင်တာမျိုးရှိလေတဲ့နေနေရလဲသူကဘလုံးကစစ်ကူပို့လို့မရအောင်ရဟန်းရင်လည်းတုံးမရအောင်ခုနလို Y8 တို့ဘာလို့ဆိုတော့လဲခုနလို ဘလို့ပြောပလဲတောင်ချန်ရောက်ရောက်လဲဒေဒီခုံမယ်ဆိုရင်လဲအောက်ရောက်တာနဲ့အောက်တောင်ရေးပြင်းအောင်ရောက်မှာမဟုတ်သေးဘူးဗောနော်ဟိုအောက်ကဖြုတ်မှာဆိုတော့အခုကျတော့သူကဘာလောက်လာလဲဆိုတော့သူကဘလုံးမအောင်ဟိုစစ်တပ်အနေနဲ့ကစစ်ကူလဲပို့မရတိုက်မရတော့ဘလို့ညစ်တွန်းတွန်းလာပြီးတော့ဒါလာရှိုးအကြောင်းမဲ့ဒါဘုံကျဲတိုက်ခိုက်နေတာပေါ့နော်ဒါချမ်းမြတ်ကိုဘုံကျဲတိုက်ခိုက်တဲ့လေးတဲ့စကန်ဌာနချုပ်ကအဲ၃ခုရှိတာပေါ့နော်အဲကိုတော့ဒီမိထီလာဟိုပါပေါ့လေချောင်းတက်တဲ့လေးတဲ့စကန်ဌာနချုပ်ရဲ့နောက်တစ်ခုကနမ်ဆန်လေးတဲ့စကန်ဌာနချုပ်ပေါ့ရှိတာတော့ရှမ်းတောင်အဲအဲ့ဒီမှာမှခုနကိုတော့တရားဦးနဲ့เออคุณน่ะน้ําสันเนี่ย4ไมล์อ่ะ125ไมล์อ๋อ4ไมล์ချင်းอ่ะตัวตู่နေတာဗောเนาะอ่ะဆိုတော့ तू อ่ะ25မိနစ်အတွင်းဟိုပဲဒီတရားဦးอ่ะပဲတက်တက်ကိုတို့น้ําสันလေးတဲ့စကန်ဌာနချုပ်ကပဲတက်တက်ဆိုတော့25မိနစ်အတွင်းဟိုဒါလာရှိုးဟိုอ่ะဗောရောက်တယ်ဗောเนาะနောက်တစ်ခုอ่ะကိုတို့ဒီမိထီလာလေးချောင်းတက်တက်လေးတဲ့စကန်တော့နေပြီးတော့လာရှိုးကိုကျတော့ तू อ่ะ4ไมล์อ่ะ159ไมล์လောက်ရှိတယ်ဒီလေးတဲ့စကန်ဌာန3ခုอ่ะပဲကိုတို့ဒီချမ်းမြောက်ကိုဘုံကျဲတိုက်ခိုက်နေတယ်ဒါတော့မှနေခင်ဘက်ကိုသူတို့တောင်းတော့တိတ်လာမကျဲရတော့ဟာအဲညာဘက်မှာကိုတို့ပြည်သူတွေအိတ်ချိန်ကြမှာတာဟိုညာဘက်ဆိုတော့သူကကိုတို့ရဲ့ဒီဒေါ်လာရေးဘော်တွေကလည်းဒီ
Di le yo kong kong hua mi mi lao we ni le ya. Mai dok mai dok ne tiam la ho pye kwe hua ma phit do. A ra ho tu tu ti lo tu ra nya pat di be. Da boun che da bo. A dei ma ma ko ro pye tu lu ki ya po pi yo kyu sa ya ma di lo myo myo yi bo. Nya pat ai myo yi ma ne thai na ho saung chin bu ko lu le lo lo ko ni le. Ho myo ji di so da de a di ka ro di ton lai ta phwe yi taing pi pi chin a shin ni go ta sha shin win ma la tin hu so da ho pyo chin da bo no. အခုလက်ရှိဒါတီဘောဆိုလို့ရှိရင်လည်းဒါကျွန်တော်တို့ကြားရတဲ့အကြောင်းအရာလေးပြန်ပြောနေတာဒီကျွန်တော်တို့ဆိုလို့ရှိရင်ဟိုကျွန်တော်တော်လိုင်းမီဒီယာရောစစ်တပ်ဘက်ကမီဒီယာအကုန်လုံးလိုက်ပြီးတော့လေးစောင့်ကြည့်တယ်ပြီးရင်မြင်းသတင်းရင်းမြစ်ပေါ့အဲ့တော့၃လေးခုလောက်ကိုတိုက်ဆိုင်ပြီးတော့အများတန်းစောင့်ကြည့်ရပါတော့စောင့်ကြည့်ရနေတာမှာဗာတွေ့ရလဲဆိုတော့တီဘောကလည်းဒါစစ်တပ်ဘောမှတွေကဗာပြောလဲဆိုတော့တီဘောကိုတဲ့တအန်းကရွာသွားပြီဆိုရင်မြို့ပြတ်ဖို့ပဲရှိတော့တယ်တဲ့အဲ့တော့ဗာပြောချင်တာလဲဆိုတော့တအန်းတက်ကထားလိုက်ပါတော့တအန်းနဲ့ပူမောင်းတက်တွေကတီဘောကိုရသွားပြီဒီကောင်လေးကလာရှုပ်ပုံစံမျိုးလာလိုက်မယ်ဒါမယုံမရှိပါနဲ့နော်ရှေ့မှာလည်းတာရကကြီးရှိတယ်အဲ့တော့ဖြစ်နိုင်ရင်တော့အခုလက်ရှိဒါဆစ်ချောင်းလက်ဆက်စနဲ့မြို့ရဲ့အရေးအရှိလေးတွေကိုဆက်ပြီးတော့စောင့်ကြည့်စီခြင်းနဲ့ပေါ့နော်ဟိုစကားစအနေနဲ့မထင်မထင်လို့လာကျဲတဲ့တဲ့အကယ်၍ကိုကပြန်ပြီးဝင်နေမယ်ဆိုရင်တော့မှဒါစီရေးလေးချောင်းအနေရတော့အထူးအလေးထားဖို့လိုအပ်တယ်ပေါ့နော်ဒါတီဘောနဲ့ပတ်သက်ပြီးနောက်ဆက်တွဲပါအဲ့နောက်တစ်ခွက်ကျတော့ဒီတီဘောမြို့ကိုဒါတအန်းတက်ကတိန်းတာဒါနှစ်လားခန့်ကြာတယ်ဗောနော်အဲ့တော့တိန်းနေတဲ့ကာလအတွင်းမှာဘာဖြစ်လဲဆိုတော့ဒီခလာ23တိန်းပြီးသွားပြီတိန်းပြီးသွားတဲ့အချိန်မှာဒီစစ်ကောင်စီတက်ကစစ်တုံးမှန်းတွေနဲ့ဒါမိသားစုဝင်တက်မိသားစုဝင်ပေါ့ဆရာကြီးတရာကျော်လောက်ဒါတအန်းကဖမ်းမိတာဗောနော် DNL ကဖမ်းမိတာအဲဖမ်းမိတာတော့သူတို့ကစစ်တုံးမှန်းဖြစ်သွားပြီအဲ့တော့ကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှင်အဲကျွန်တော်ဒီတက်တုံညာနှစ်ကွန်စပြီးဖြစ်ပြီဆိုတော့ဘယ်နေရာတွေဝင်တိုက်လဲနောင်ရှိုးတစ်ခါတည်းပတ်ပလိုက်တာပပလိုက်တော့ဒီလာရှိုးကြီးကတီတီကြံရောအဲ့တော့နောင်ရှိုးတိုက်တယ်တိုက်တဲ့အချိန်မှာ TNL ကဒီဘက်ကနောင်ဟိုဟာနောင်ရှိုးတို့ဘာလို့တိုက်နေတဲ့အချိန်မှာအဲကျွန်တော်ဒီလာရှိုးကို MD ကတိန်းတယ်အဲ့တော့ကြားရမယ်တီဘောကတိုက်ပွဲမပြူလားဆိုဖြစ်တယ်ဂျိုကြားဂျိုကြားလေးပေါ့နော်တိုက်ပွဲဖြစ်နေတယ်အဲ့ဒီနေသားမှာတီဘောမှာရှိတဲ့ဒီစစ်ကောင်စီတည်ရင်မိသားစုဝင်တွေကတိတင်တယ်ဟိုဘက်ကဒီဘက်ကတိုက်နေပြီဘာလို့အသေးခံကြားရမယ်နေနေအောင်အခုဆိုရင်ဒါထားလိုက်ပါတော့ဒါတော်လိုင်းတက်ဖွဲ့လက်ထဲကိုရောက်သွားလို့ကြားရမယ်အလကားနေရင်နဲ့အပြန်ပြစ်လို့တေသွားပါ යි ဆိုရဲအသက်တည်းပြန်ပြောင်းဟိုဟာအယောမရဘူးအဲ့လိုအချိန်မှာဒါခမားတို့ယုံကြည်နေပါတယ်ဆိုတော့ဗိုလ်ချုပ်တွေဘာလုပ်နေလဲဒါကျွန်တော်ပြမယ်အခုလက်ရှိဒါမအားလကဘာလုပ်နေလို့ဆိုတော့25ချိန်မြောက်ငွေရတုစုကရည်တီးပြိုင်ပွဲကိုတက်နေတယ်တက်နေပြီးအခမ်းအနားတက်ပြီးတော့ဘာပြောလဲဆိုတော့သူကအောက်ခြေရဲဘော်တွေနဲ့ပတ်သက်တဲ့စစ်တပ်နဲ့ပတ်သက်တဲ့ကိစ္စဘာတစ်ခုမှမပြောဘူးစုကရည်တီးနဲ့ပတ်သက်တဲ့ကိစ္စတွေအဲဟိုပြောဒါထားလိုက်ပါဒီအခမ်းအနားတက်လို့ဒါလုပ်တယ်ဆိုတော့ကျွန်တော်လက်ခံပါတယ်ဒါပေမဲ့သူ့လက်အောက်မှာအသေးခံကာကွယ်ပေးနေတဲ့စစ်သားတွေသူတို့ရဲ့မိသားစုဝင်တွေကလေးတွေရဲ့အသက်တွေကိုဘာတစ်ခုမှသူတို့လုပ်ပေးထားမှမရှိဘူး။အဲလုပ်ပေးထားမှမရှိတဲ့အပြင်ကိုသူ့အနေနဲ့ကလေးတွေကိုကတနက်ပေးကင်ပြီးတော့ဒါဟိုမင်းတို့ထားလိုက်ပါနော်ဒီဟိုတော်လိုင်းတက်တွေလာတိုက်ရင်မင်းတို့အသေးခံကာကွယ်ဆိုတဲ့ပုံစံမျိုးလုပ်ခိုင်းတာလား။နောက်ဘွယ်မှာဘာတောင်းရင်မှုတောင်းခံမှုမှမရှိဘူး။ဒါကိုသိစေလိုတယ်။ဒါလေးကိုတော့ကျွန်တော်ပြည့်ပြောခြင်းနဲ့ပေါ့နော်။ဒီစစ်နေပြူဟာရပါခုနကရှေ့မှာကိုပြောခဲ့သလိုကြည့်ရည်လေးနေနဲ့စစ်ကူပို့မရဘူးပို့မရတဲ့အခါကျတော့သူကဒီစစ်တပ်ကနေပြီးတော့ဒီပြည်သူတွေစိတ်ညစ်အောင်ပြည်သူတွေကိုစိတ်ညစ်အောင်မလုပ်ပါဘူးသူကစိတ်ညစ်အောင်လုပ်မျိုးမျိုးလုပ်မှလုပ်ပြီးမှသူကခုနကဆိုဒါဟိုတိုက်ပွဲမရှိတဲ့နေရာတွေပေါ့ညီလေးကအခုလာရှုံးမျိုးဆိုတိမ့်ပြီးသွားပြီဆိုရင်သူ့ရဲ့ဟိုစစ်သားလည်းကင်းစင်သွားပြီတီဘောလည်းအခုကင်းစင်သွားပြီအဲသူ့ရဲ့စစ်သားတွေကင်းစင်သွားပြီဆိုရင်ကိုတို့ပြည်သူတွေကိုသူကဘာလုပ်မလဲဆိုတော့စစ်တပ်ကဒီတိုင်းပဲပြည်သူတွေစိတ်ညစ်အောင်တောကရောက်အောင်အမျိုးမျိုးတူပါဟုတ်ကဲ့ပြည်သူကိုပဲလောက်တော့မှာဒါရှေ့ချောက်လဲဟိုဒီဒီပုံစံမျိုးတွေပဲဒါစစ်တကလုံးမယ်ဘုံတွေထက်ကျဲမယ်ပေါ့နော်အဲ့ဒီမှာမှအဲကိုတို့ပြည်သူတွေအနေနဲ့အဲဟိုဘယ်လိုပြောရမလဲညီလေးကဟိုထိခိုက်ကြဆုံမှုနည်းအောင်လို့ကိုကတော့ဟိုရှောင်ရမယ်လို့ကိုအနေနဲ့မြင်တယ်ပေါ့လေအာဟုတ်ကဲ့ဆရာကြီးအခုဒါနောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာလေးတစ်ခုကြီးရဒါကတော့ဘာလဲဆိုတော့အခုကျွန်တော်ပြောတဲ့အကြောင်းအရာကတော်လိုင်းတက်ဖွဲ့တွေရဲ့လှုပ်ရှားမှုကိုစစ်တပ်ဘက်ကလည်းသိပါတယ်ဆိုတာလေးကိုတက္ကနဦးပြောချင်တယ်ပေါ့နော်။ဘာဖြစ်လို့ဆိုတော့ကျွန်တော်ပြောလိုက်လို့ရှင်အမင်းကဒီဘယ်လိုပြောမလဲအမြင်ပြင်းကမတိုက်ရသေးဘူးမင်းတို့ကလည်းချောက်ချောက်ပြောတယ်ဆိုတာမျိုးလေးဖြစ်မှာဆိုလို့အဓိကတော့ပြည်သူလူထုကိုဥတီပါတယ်။အခုလက်ရှိကျွန်တော်တို့ရှေ့မှာဖြစ်သွားတဲ့တိုက်ပွဲပုံစံကိုကျွန်တော်တို့ကြည့်တင်တယ်။ကြည့်တင်တယ်ဆိုလို့ရှင်ရုတ်တရက်ကြီးလာရှိုးဟုတ်တယ်လာရှိုးဆိုပါတော့တက်တုံညာနဲ့ကဒုတိယလိုင်းစပြီဆိုတဲ့အချိန်မှာနောင်ရှိုးကနေပြီးပိတ်ပြီးတိုက်လိုက်တယ်တိုက်လိုက်တော့စကားစားတက်တရားဟိုဘက်ကိုဆက်သွားလို့မရတော့ဘူး။နောင်ရှိုးကြော်လို့မရတော့ရှင်းလင်းကြောင်းစစ်ကြောင်းနေပြီ။အဲ့တော့လေကြောင်းနေပြီးကူတန်းသွားလာလို့ရတယ်။
အခုလက်ရှိအဲ့ဒီနေရာတွေကရုပ်ထားလိုက်တော်လိုင်းတက်တွေအခုလက်ရှိဆိုရင်ဒါရှမ်းမြောက်တကြောမှာဆိုဆရာကြီးဆက်ဆော့ပြောသလိုပဲနောင်ရှူအဲတောင်မဲတီဘောဒါရှူအဲ့တော့တန်းန်းလုံးကိုထိန်းချုပ်လိုက်တဲ့အနေထားမှာအဲ့ဒီမှာရှိတဲ့ဒေတာခံပြည်သူတွေနဲ့ဟိုရုပ်တရက်ပေါ့နော်တော်လိုင်းတက်ဖွဲ့ရတော့ငါတို့ဘယ်ချိန်လာတိုက်မယ်ဆိုတော့ပြောထားမှရှိဘူးပြောထားမှရှိမှာတချို့တွေဆိုလို့ရှင်ဒါလက်ရှိစစ်ပွဲတွေမှာတရက်တန်းရတည်ဆုံးတာတွေရှိတယ်အဲ့တော့ရှေ့လာမဲ့အလားအလာကိုကျွန်တော်ကကြုံမြင်မှုလို့တယ်အခုနောက်ဆုံးဆိုရင်ထားလိုက်ပေါ့နော်ဒီပြင်ဦးလင်နဲ့ဒီနောင်ရှုံနဲ့ဒီလိုတဲဆိုင်နေတဲ့ပုံစံမျိုးပေါ့နော်နောက်ဆုံးဒီမာအလနင်းမင်းဟိုမြောင်းလိုင်းရဲ့ဒီနောက်ဆုံးခံတပ်ဖြစ်တဲ့နေပြည်တော်ကာကွယ်ပေးထားတယ်မန္တလေးပဲရှိရတယ်အဲ့တော့မန္တလေးနဲ့အနီးဆုံးကလူတွေကလည်းဒါစီရီနဲ့ပတ်သက်တဲ့သတင်းတွေကိုဒါသတိထားဖို့လိုအပ်တယ်အဲဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာဒါအုပ်ချုပ်ထောက်ပံ့မှုဖျက်တောက်တယ်ဆိုတာရှိရပေါ့နော်အဲ့တော့ရှေ့ကတာရကကိုကြည့်ပါလာရှို့တိုက်ခိုက်နေတဲ့ကကျွန်တော်ဘယ်နေရာဖျက်တောက်လဲအဲ့တော့မန္တလေးလာလို့ရှိရင်သူ့ရဲ့နောက်ကွယ်မှာဘာတွေဖြစ်လာနိုင်လဲအဲ့အရာတွေကိုဟိုသတိပြုဖို့လိုအပ်တယ်ပေါ့နော်အဲ့တော့မန္တလေးကစကားစအတွက်နောက်ဆုံးခံတကြီးဖြစ်နေပြီဆိုရင်သူ့နားမှာရှိတဲ့အနီးတစ်ဝိုက်ကမြို့ရွာတွေကြီးရွာတွေကနေထိုင်ကြတဲ့ပြည်သူတွေကသတိပြုဖို့လိုအပ်တယ်အချိန်မရွေးစပွဲဖြစ်လာနိုင်တဲ့အတွက်ပေါ့နော်ဒါ ਉਹ တော့ဒါတိဘောမျိုးစိုးအောက်တဲ့နောက်ဆက်တွေအကြောင်းအရာလေးကိုဒါကတော့ကျွန်တော်ကအကြံပြုခြင်းနဲ့ပေါ့နော်